လေငင်းလေးကတော်တော်လေးပြောသွားတယ်မင်းချစ်သူမင်းကိုမင်းပြီးတယ်သူတတိယရမရရပေါ်ကျွန်တော်ကတော့မေးလို့မရပါဘူးငါကလေးများကမကြမကြလေးပြောသွားတယ်မင်းချစ်သူမင်းကိုမုန်းပြီးတယ်သူမုန်းမုန်းမမုန်းမုန်းမုန်းကျွန်တော်ကတော့မုန်းလို့မရပါဘူးပန်းကလေးများကအချင်းချင်းလမ်းပြောကြတယ်သူချစ်သူမေးရက်စက်တယ်သူရက်စက်စဲမရက်စက်ပေါ်ကျွန်တော်ကတော့မရက်စက်ပါဘူးတလားတာလုံးတော့ပြောနေပြီမင်းကိုလေမခံချင်ဘူးကိုဘယ်လိုပြောလိုက်ရမှာလဲတလားတာလုံးတော့မင်းနေပြီကိုလေမခံချင်ဘူးကိုဘယ်လိုရင်ဆိုင်ရမှာလဲအချစ်ကလေးရဲ့လာမင်းကလေးကိုအနာကလုံးမေးကြည့်မယ်ကျွန်တော်ချစ်သူတကယ်မောင်းပြီလားကျွန်တော်သူ့ကိုလေးသိချစ်တယ်လာမင်းရဲ့သတိပေးလိုက်ပါ